မင်္ဂလာပါခင်ဗျာ2020ပြည်နှစ်ဩဂုတ်လ14ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကမြုပ်လက်ရွာသွန်းခဲ့တဲ့မတ်သားပေါ်ရာမိုးအခြေများမှာဖြာပုံမြို့နဲ့လက်ပုတ်တာမြို့တို့မှာ 5.5 တက်လက်မှာစီကုန်းချံကုန်းမြို့မှာ 5.35 လက်မှာဟိုင်းကြီးကျွန်းမြို့မှာ 5.38 လက်မှာပေါင်မြို့မှာ 4.25 လက်မှာတထုံမြို့မှာ 3.00 လက်မှာဖန်ဆိုင်ပြိုးရဲမိုးလေဝသမှာ 3.00 လက်မှာတန်တွင်းမြို့မှာ 3.05 လက်မှာတီဘောမြို့မှာ 3.46 လက်မှာခန်းနီမြို့မှာ 3.31 လက်မှာမော်လမြိုင်မြို့မှာ 3.11 လက်မှာချိုက်ခမီမြို့မှာ 2.95 လက်မှာချောင်းဆောင်မြို့မှာ 2.89 လက်မှာစစ်တွေမြို့နယ်မောင်အောင်မြို့တို့မှာ 2.59 လက်မှာစီနေပြင်းချင်းသားမြို့မှာ 2.48 လက်မှာတို့တိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လဲတနအိုက်ခွဲချိန်မိုးလေဝသဂျူရုမှာဖမ်းအောင်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်တင့်ဖြတ်ထုတ်နေပြီ။ကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင့်မှာတိမ်ထူထက်နေပါတယ်။မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးမှာတိမ်တင့်မှာတိမ်ထူထက်နေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအတူမြေများပုံစံအရမြဝကျွန်းပေါ်နဲ့ရခိုင်ကမ်းရိုးတစ်လျှောက်တို့မှာမုတ်တုံလေးအလုံးကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဒီကနေ့နေ့လေမြန်မာစံတော်ချိန်တနအိုက်ခွဲချိန်တိုင်းထွာချက်များအရဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့ရင်းနှီးဆက်ဆက်လက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိတာပြည်နယ်မြောက်ပိုင်းကမ်းခြေနဲ့အနောက်ဘင်္ဂလားပြည်နယ်တို့မှာဖြစ်ပေါ်နေတဲ့လေပြင်းရတဲ့ရုံဝန်ဟာဆက်လက်တည်ရှိနေပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားအသင့်တဲမှာအားကောင်းနေပြီးချန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားလုံးကောင်းနေပါတယ်။မြမပင်လယ်ပြင်မှာလည်းမြဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရှမ်းပိုင်းရံကမိုးတက်လေပြင်းများကျရောက်ပြီးလှိုင်းကြီးပါမယ်။မိုးတက်လေပြင်းကျစဉ်ရေပြင်းမြေပြင်းလေးဟာတနအိုက်ကိုမိုင်40အထိတိုက်ခတ်နေပါတယ်။ချန်မြမပင်လယ်ပြင်မှာလှိုင်းအသင့်တင်ရှိပါမယ်။လှိုင်းပြင်မှာမြဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဘီမှ15ဘီကန်နဲ့မုတ်တမခွေမွန်တနင်းတိုင်းကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဘီမှ10ဘီကန်ရှိနေပါတယ်။မနက်ဖြန်နနက်ထိခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကျကျဲနေပြည်တော်မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးရှမ်းပြည်နယ်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးတက်ကြုံရပြီးရခိုင်ပြည်နယ်မှာဒေသအလိုက်နဲ့ရှမ်းကုန်းတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနေပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ
ဟေပြိုနဲ့ဤတော့အတွက်မနှက်ပြန်နက်နက်ထီမိုးလေဝသအချိန်တွေခန့်မှန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထစ်ချုံရောပါမယ်။အမြင့်ဆုံးပူချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်ဤတော့အတွက်မနှက်ပြန်နက်နက်ထီမိုးလေဝသအချိန်တွေခန့်မှန်းချက်မှာမိုးအသင့်အင့်ထစ်ချုံရောပါမယ်။အမြင့်ဆုံးပူချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်ဤတော့အတွက်မနှက်ပြန်နက်နက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနေပါလေ။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့ရခိုင်ပြည်နယ်မှာမိုးဆက်လက်ပုံနေပါမယ်။လာမယ့်စနေတုန်းကနေအားလျက်များအတွက်မိုးလေဝသအခြေအနေခန့်မှန်းချက်များမှာနေပြီးတော့မှနေရာဆိတ်ဆိတ်မိုးတချုံရွာပါမယ်။ရှမ်းကုန်တိုင်းဒေသကြီးမှာနေရာအနံပြားမိုးတချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရာကျကျဲမိုးတချုံရွာပါမယ်။ဖေဖော်ဝါရီရက်ဝန်းအချိန်နဲ့ဒီကနေ့နေ့လဲမြန်မာစံတော်ချိန်တနားခွဲချိန်တိုင်းထွာချက်များအရဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိဒပြည်နယ်မြောက်ပိုင်းကမ်းခြေနဲ့အနောက်ဘင်္ဂလားပြည်နယ်တို့မှာဖြစ်ပေါ်နေတဲ့လေပြင်းရဲ့ရက်ဝန်းဟာဆက်လက်တည်ရှိနေပါတယ်ခင်ဗျာ။